ตถาตยะเปียงเล่ตะคูจอกมุยแยมีอันนี่ถั่วลาบีผะอั้นสุเรมุ่งเหงเลีมาอะซองนี่แก่บาระไอ้ตรงกตูนี่เดอซองมาอะคั้นนี่อะหมายชีบาระดีเทยามาอะคั้นลีตะคั้นมาตถาณีแก่บาระพี่รอตถาเนตึดตุยวยดูอะคั้นพอกองมาเลตะอย่างเลยชีบาระตูก็รอตถามลากินกระเดะอะไอ้คั้นเนมาช่างนี่เนียบาไอ้กองมาเลยอะอะตอเล่เข็มกองตะโลอะตอเล่เหลิมมาบาระตะมีกงตะนีกะอะลุตวาระညနေဆောင်မှပြန်လာတယ်တခါတလေလဲအဆောင်ပြန်မိတ်တဲ့ရစ်တွေရှိပါတယ်အဲ့ဒီရစ်တွေပါဆိုရင်တော့မြို့ထဲမှာရှိတဲ့သူ့အတော်ရဲ့အိမ်မှာသွားပြီးတော့အိတ်တာလေဒီလိုနဲ့တထားတယောက်အဲ့ဒီအဆောင်လေးကိုရောက်ခဲ့တာလာအတော်ကြာခဲ့ပါပြီအဆောင်လေးကတန်ရှင်းနဲ့တက်ရက်တယ်ပြီးတော့အဆောင်နေတဲ့မိန်းကလေးတွေကလည်းအကုန်နီးပါတန်တန်ပြန်ပြန်နေကြပြီးတော့စီကန်းလည်းရှိကြပါတယ်တခုကောင်းတာကအားလုံးပဲဖော်ယူကြပြီးတော့ကူညီကြပါတယ်အဆောင်သူတွေဘလောက်များပြီမလို့တထားကတော့သူနဲ့အတူအခန်းပေါ်ဖြစ်တဲ့စပဲ့ကိုပဲပို့ပြီးတော့ချစ်မိပါတယ်ပြီးတော့အခန်းချင်းကက်လျက်မာနေတဲ့မဆိုးသူကတော့ဒီအဆောင်မှာနေတာ9နှစ်တောင်ရှိပါပြီတထားတို့တဲ့ပို့ပြီးတော့အသက်ကြီးသလိုအမကြီးအမိယာဆိုပြီးတော့လည်းအမြဲတမ်းဆုံးမတုန်တင်ပါတယ်တထားတယောက်အဲ့ဒီအဆောင်မှာနေကြတဲ့ကအခန်းထဲမှာမူမမန်တာကိုတတိထားမိပါတယ်အချိန်ကြာလာနေအမျှအဲ့ဒီအရာကြီးကပို့ပြီးတော့တေးကြလာတယ်လို့ခံစားနေရပါတယ်အခန်းထဲမှာမောင်မဲနေတဲ့အခါမိပစ်နေတာမိပိတ်နေတာပြီးတော့အိတ်နေတဲ့အချိန်တွေမှာဆိုရင်တထားတယောက်အမြဲတမ်းကြုံတွေ့နေရပါတယ်တထားပရလောကရှိတယ်ဆိုတော့ယုံမိမဲ့ကိုယ်တိုင်မကြုံဘူးတော့မယုံဘူးဆိုပြီးတော့ကြွေးကြော်ထားတဲ့သူပါဒီလိုမျိုးဖြစ်နေတယ်ဆိုတာကိုလည်းဘသူ့မှဖွင့်မပြောမတိုင်မင်ပါဘူးတထားအဲ့လိုခံစားနေရတာနေကင်းဖြစ်ဆိုဘာမှမဖြစ်ပါဘူးညာမိုးချုံလို့အခန်းမီမိတ်ပြီးအိပ်ပြီဆိုရင်ကတိချင်းင်းသားမှာအမျိုးသမီးတယောက်လာထိုင်နေတယ်လို့အမြဲခံစားနေရတာပါတခါတလေအိတ်ချင်မှုတို့နဲ့ညာရင်းညတာအပေါ်ပါသွားဖို့နိုးလာချိန်မှာအခန်းအမောင်ထဲကိုကြည့်လိုက်ရင်မျက်လုံးထဲမှာဝူတော်အရာတစ်ခုကအခန်းထဲရှောက်သွားနေတာကိုတထားတယောက်မြင်မိခံစားမိပါတခါတလေဆိုရင်တထားရဲ့ကတိပေးမှာလာပြီးထိုင်နေတာကိုတထားတယောက်မြင်ရတတ်ပါတယ်အစားတော့တထားတယောက်အခန်းပေါ်ကောင်းပါလေးပဲဆိုပြီးတော့စိတ်ထဲကမှတ်တာပါတူဆန်းလို့မိချက်ချင်းကောက်ဖွင့်လိုက်တာနဲ့အဲ့ဒီအရာချက်ချင်းပြောက်သွားပါတယ်ပြီးတော့သူ့ရဲ့အခန်းပေါ်စပယ်ရလဲသူ့ကလေးမှာပဲအမြင်နဲ့ရှိနေပြီးတော့သူ့အရာမှာပဲသူအိတ်နေပါတယ်အခုဟာတထားကိုယ်တိုင်စိတ်ထဲကထင်နေတာမဟုတ်ပါဘူးလက်တွေ့ဖြစ်နေတာဆိုတာသိကြတဲ့လောက်ပါပဲအခန်းထဲမှာတထားနဲ့အတူအခန်းပေါ်အပြင်နောက်ထပ်မမြင်နိုင်တဲ့အရာတစ်ခုကအတူရှိနေပြီဆိုတာကိုအလိုလိုသိနေပါတယ်တခါတလေအပြင်ကပြန်လာလို့အခန်းထဲမှာမှောင်နေရင်တကားဖွင့်လိုက်တာနဲ့တထားရဲ့ကလေးမောင်မလူတယောက်ရောက်နေတယ်လို့မပြီးပြေဝိုးတော့အမြဲတွေ့ရပါတယ်အခန်းပေါ်ထင်လို့စပယ်လားလို့လှမ်းပြီးပြောလိုက်မှအဲ့ဒီအရာပျောက်သွားပါတယ်အဲ့ဒီခါမှစပယ်မဟုတ်ဘူးဆိုတော့သိပြီးတထားတယောက်လည်းချက်ချင်းမိခလုတ်ကိုဖွင့်ရပါတယ်တေချာကြည့်တော့ဘသူမှမရှိပါဘူးအခန်းထဲမှာတထားတယောက်တည်းပါပဲပတင်းပေါက်တွေလည်းပိတ်ထားတယ်တခိုးလို့ပြောအောင်လဲဘာပစ္စည်းမှသူတို့အခန်းထဲမှာလက်ရမပစ်ချင်ရမပစ်မပြောက်ပါဘူး။ဒါပေမဲ့သူ့မျက်စိရှိမှတယ်လူတယောက်ကလေးမောင်မထိုင်နေတယ်ဆိုတော့မြင်လိုက်ရပြီးချက်ချင်းအတန်ပြုတ်လိုက်တာနဲ့ပျောက်သွားတာကိုကြုံရတာပါ။တတော်လေးအံ့ဩမိနေပါပဲ။အမြင်တမ်းလူလူပဲအပြင်ကပြန်လာပြီးဆိုရင်အခန်းထဲကိုတကားဖွင့်လိုက်တာနဲ့အမောင်သူထဲမှာတယောက်ယောက်ကတခုခုလှုပ်နေတယ်လို့အမြင်တမ်းတွေ့ရပါတယ်။အတန်ပြေးလိုက်ရင်မီးဖွင့်လိုက်ရင်ပြန်ပြန်ပျောက်သွားပါတယ်။သာပပလေးပဲရှိပါသေးတယ်။တနေ့အခန်းပေါ်ဖြစ်တဲ့စပယ်မြို့ထဲမှာရှိတဲ့သူ့အတော်စီကိုတွားရပါတယ်။အခန်းထဲမှာတထားတယောက်ထဲပါ။တနေ့တလုံးအလုတ်ထဲမှာပင်မနွမ်းနေလာလို့အိမ်ယာပေါ်မှာတုံလုံးလှဲပြီးတော့ဖြီးဖြောက်လိုက်ပါတယ်။လူဟာပင်မလုံးလို့ခေါင်းဦးလေးပေါ်မှာခေါင်းချလိုက်တယ်ဆိုတာနဲ့တထားတယောက်အိပ်ပျော်သွားခဲ့ပါတယ်။အဲ့ဒီအချိန်မှာပဲတထားအိပ်နေတဲ့ဂရင်းကြီးပေါ်ကိုတယောက်ယောက်ကလာထိုင်တယ်လို့ဣကြသွားတာကိုတထားတယောက်တတိတော်ထားမိလိုက်ပါတယ်။ပင်မန်းလို့အိပ်ပျော်သွားပြီမဲ့အိပ်ဆက်တဲ့သူဆိုတော့ချက်ချင်းတတိဝင်လာပြီးတော့မျက်လုံးနှစ်ဖက်ကဖွင့်လာပါတယ်လူဟာလည်းလန့်ပြီးတော့ရှင်နေပါတုံနေပါတယ်ပြောရမယ်ဆိုရင်တော့တထားရဲ့ဘဝမှာအကြောက်ရဆုံးအခိုက်အတန့်ဖြစ်ခဲ့ပါတယ်တထားတယောက်တတိဝင်လာတာနဲ့ချက်ချင်းမှောင်မဲနေတဲ့အခန်းတစ်ဝိုက်နဲ့ကတင်ပတ်လည်ကိုကြည့်မိလိုက်ပါတယ်တွေ့ပါပြီမိမတယောက်စပင်းအရှိဖားရချပြီးတော့ထိုင်နေပါတယ်တထားရဲ့ကတင်ချင်းရင်မှာတ
တထားဘက်ကိုကြောပေးထားတာလားမျက်နှာလှိထားတာလားဆိုတော့စပင်းနီယာဖုံးနေတဲ့အတွက်တိတ်မသေးခွဲပါဘူးအခန်းကလည်းမောင်းနေတော့စပင်းရှင်နဲ့အမျိုးသမီးတယောက်ဆိုတော့ပဲသူသိလိုက်ပါတယ်တထားတယောက်ကြောက်လို့လို့တကောလုံးမလှုပ်ရဲပါဘူးအသက်တောင်ပြင်းပြင်းမရှူရဲပါဘူးသူနှလုံးခုန်တန်းအောင်တောင်သူပြန်ပြီးတော့ကြားနေရပါတယ်ခဏနေတော့တထားကြည့်နေစဉ်တွင်မှပဲအဲ့ဒီအရာပြက်ကွယ်သွားပါတယ်ဒါပေမဲ့တထားကြောက်စိတ်ကယော်မတော်ပါဘူး။ဘာကြောင့်လဲဆိုတော့ပျောက်သွားပြီးဘယ်နေရာနေဘလို့ပေါ်လာမလဲဆိုတာကိုထပ်ပြီးတော့တွေးကြောက်နေမိရပါ။ဘသူလဲဆိုတာကိုမသိပေမဲ့သူ့ရဲ့အခန်းပေါ်စပယ်မဟုတ်တာတော့သူသိနေပါတယ်။ဘာကြောင့်လဲဆိုတော့စပယ်ကစပင်းအရှိလဲမထားသလိုဒီညသူ့တော်ကြီးမှာတွားရင်မဲဆိုတာကိုတိတိချာချာလေးပြောခဲ့တာပါ။အဲ့လိုတွေးနေစဉ်တည်းမှာပဲတထားရဲ့ဘဲဘဲပါတချမ်းကိုဖူးဆိုပြီးတော့လေမုတ်တန်တဲ့အတူအေးဆက်ဆက်အော်ဂလီဆန်စီယာအနံတမျိုးနဲ့လေတစ်ချက်တိုက်သွားပါတယ်။တထတစ်ယောက်ဘေးနားမှာအနိကန့်လူတစ်ယောက်ရှိနေပြီဆိုတာကိုသိလိုက်ရပါပြီ။အဲ့တော့ကြောက်စိတ်ကဘလို့မှထိန်းထားလို့မရတော့ပါဘူး။လူကလည်းအဲ့ရာကနေကုန်းယုံထားပြီးတော့ကတင်းနဲ့နံရံကန့်နေတဲ့တောင်ပင်နားမှာထိုင်ရသားအနေထားနဲ့ကက်ကက်လေးနေပြီးတော့တုံတုံရင်အတန်းနဲ့ဘသူလဲလို့ပြန်မိလိုက်ပါတယ်။အဲ့လိုအော်လိုက်တော့အခန်းတစ်ခုလုံးခုနေရဒီနေရာတွေမှာစောစောကမြင်ရတဲ့အရေးမဲတွေကိုဟိုတစ်ခွက်ဒီတစ်ခွက်ပြန်မြင်ရပါတယ်။တထားတယောက်အရေးတစ်ခုကိုမြင်လိုက်ခုနေရကနေပျောက်သွားလိုက်ဒီနေရာပြန်ပေါ်လိုက်နဲ့တော်တော်ကိုကြောက်လန့်နေပြီလားနှိုင်းပြစရာစကားလုံးတောင်မရှိတော့ပါဘူး။အဲ့ဒီအချိန်မှာပဲမျက်နှာချစ်ထုတ်တန်းပေါ်ကနေကြွကြီးတကောင်တသားကိုလက်နဲ့ကုတ်တဲ့အတန်မျိုးနဲ့ချွတ်ချွတ်ချစ်ဆိုပြီးတော့တချစ်ချင်းကြားရပြန်ပါတယ်။အဲ့ဒီအတန်ကတဖြည်းဖြည်းနဲ့တထားရဲ့ခေါင်းပေါ်တက်တဲ့မင်းချစ်ကိုရောက်လာပါတယ်ပြီးတော့အဲ့ဒီအတန်းကခဏငြိမ်သွားပါတယ်ခဏကြာတော့တထားမိထားတဲ့နံရံကိုမင်းချစ်ကနေစပြီးတော့ကုတ်ချစ်တန်ကြားပါတယ်မင်းချစ်ကနေတဆင့်တထားနောက်မှာရှိတဲ့နံရံကိုလက်သေးနဲ့ကုတ်ချစ်ပြီးတော့လူတယောက်ဆင်းလာတဲ့ပုံစံမှာတဖြည်းဖြည်းနဲ့တထားနဲ့တတ်တော့ကိုနှိကပ်လာပါပြီခဏကြာတော့တထားရဲ့ဂုတ်ဘိုးကတော်တော်ကြီးကိုလေးလာပါတယ်ကျိန်းတည်ပါတယ်တထားရဲ့ခုဘိုးဘုံအရာဝတ္ထုတစ်ခုကစီးနေပါပြီ။အဲ့တော့ဘလုံးမတထားတယောက်လဲသီးမခံနိုင်တော့ပါဘူး။ကြောက်လဲကြောက်တုံလဲတုံလုံးနဲ့မြည်ရည်ကြာနေကြတဲ့ကမျက်စိမှိတ်ပြီးတော့ငဲတန်ပအောင်အတကုံအော်လိုက်ပါတော့တယ်။တထားတယောက်ကဲကြပါအောင်ကဲကြပါအောင်ဆိုတာကိုအစစ်မပြတ်အော်လိုက်ပါတယ်။အော်တာအော်နေရတယ်ပခုံးကပူလေးလာပြီးတော့တထားရဲ့ခေါင်းကြီးတစ်ခုလုံးကလည်းပူပြီးတော့ကြီးလာတယ်လို့ခံစားနေရပါသေးတယ်။နောက်ဆုံးမျောလင်းချက်အနေနဲ့ရှိသမျှအားအကုန်စုပြီးတော့အကြောက်လွန်ပြီးကဲကြပါအောင်လို့ထပ်អော်လိုက်တဲ့အခါမှာတော့အခန်းပြင်ကလူတွေပြေးလာတဲ့ကြားလိုက်ရပြီးတထားရဲ့အခန်းလည်းတကားပွင့်လာပါတယ်ပြီးတော့အခန်းမိခလုတ်ဖွင့်တဲ့မှာကြားပြီးတစ်ဆက်တည်းမိပါပွင့်လာပါတယ်အခန်းထဲကိုပြေးလာတဲ့သူတွေကတော့တထားရဲ့အခန်းပေးရသူ့အမလို့ချစ်ရတဲ့မဆိုးနဲ့တခြားအဆောင်သူတွေပါပြီးတော့တထားကိုသတိထားပါသတိထားပါလို့ပြောပြီးတော့ဖယားကန်းကပရိယေကိုယူပြီးတော့တိုက်လိုက်ပါတယ်အဆောင်တစ်ခုလုံးလဲတထားကြောင့်ဟိုပြေးဒီပြေးနဲ့စူးစူးညံ့ညံ့ပြရန်ခတ်သွားပါတယ်တထားတယောက်ကတော့ကြောင်တောင်တောင်ကြီးဖြစ်နေတော့မှာပဲအဲ့ဒီအချိန်မှာမဆိုးကဘေးနားလာထိုင်ပြီးညီမလေးမကြောက်နဲ့စိတ်ကိုလျှော့ချလိုက်အမတို့အားလုံးညီမလေးဘေးနားမှာရှိတယ်လို့ပြောမှတထားတယောက်တတိပြန်ဝင်လာပါတယ်တထားတယောက်မဆိုးကိုအာကိုတကြီးပြန်ဖေးရင်နဲ့အသေးအလေးငိုချလိုက်ပါတယ်အဆောင်မှုနဲ့တခြားအဆောင်သူလေးတွေကတော့ဖျားစာရုပ်ပေးကြပါတယ်အဲ့ဒီလူနဲ့ပြည့်ရည်အစွမ်းဖျားစာအစွမ်းကြောင့်လားမသိပါဘူးတထားတယောက်တဖြည်းဖြည်းနဲ့ကြောက်စိတ်တွေပျောက်သွားပြီးပုံမှန်ပကတိပြန်ဖြစ်လာခဲ့ပါတယ်နာယူဝက်လောက်ကြာမှတထားတယောက်စကားကောင်းကောင်းပြောနိုင်ပါတယ်အဲ့တော့သူဒီဆောင်ကိုရောက်ကြတဲ့ဒီနေ့အထိတရေ၆ခံရတဲ့ဖြစ်ချောင်းကုံစင်ကိုအားလုံးကိုပြောပြလိုက်ပါတယ်အဲ့ဒီနေ့မှာတော့တထားတယောက်အဆာမှုကသူ့အခန်းမှာလာအိပ်ဖို့ခေါ်တဲ့အတွက်အဆာမှုအခန်းမှာအရင်နဲ့မိုးလင်းခဲ့ပါတယ်မနစ်မိုးလင်းတော့စပယ်တယောက်လေးပြန်လာခဲ့ပါတယ်ဖြစ်ချောင်းကုံစင်ကိုအကုန်သိရနောက်မှာတော့စပယ်လေးအဲ့လိုခံစားနေရတယ်ဆိုတဲ့အကြောင်းဒါကြောင့်မို့လို့အရန်ကြောက်တဲ့အခါကျရင်မျိုးထဲမှာရှိတဲ့အတော်ရင်ကိုတွားပြီးတော့အိတ်တယ်ဆိုတဲ့အကြောင်းကိုပြန်သိရပါတော့တယ်ပြီးတော့တထားတို့အခန်းပေးရမဆိုးပြောပြတာပါအရင်တုန်းကချက်ပန်းအင်းဆိုတဲ့ကောင်မလေးတယောက်ဒီခန်းမှာနေခဲ့တယ်ဆိုတဲ့အကြောင်းဒီနေ့ဇွဲကပင်တောင်တပွဲကိုတွားပြီးတော့အပြန်မှာအတုပ်ဝယ်စားဖြစ်တယ်တဲ့အတုပ်ဝယ်စားရင်ကနေအတုပ်ရောင်းတဲ့အမကြီးကိုလူတွေအများကြီးအလဲမှာ
ဒီအတော့ကြီးကဘာဖြစ်တယ်ညာဖြစ်တယ်စာမကောင်းလိုက်တာဆိုပြီးတော့သူ့စီရအတိုင်းပြောဆိုပြီးပတ်စံရှင်းခဲ့တယ်လို့သိရပါပြီးတော့အဆောင်ကိုလည်းပြန်ရောက်ရောအဲ့ဒီကောင်မလေးရဲ့ဘိုက်ကြီးကချက်ချင်းပူလာပြီးတော့ဘိုက်ထဲမှာလည်းအောက်နဲ့အောက်နဲ့နာတယ်ဆိုပြီးတော့နောက်ဆုံးစေးရုံတောင်မမီပဲနဲ့တီးသွားတယ်ဆိုတဲ့အကြောင်းကိုသိရပါတော့တယ်အားလုံးလက်ခံထားကြတာကတော့အဲ့ဒီကောင်မလေးကအတုတ်တယ်မကြီးကိုမချေမငံမချေမရဆက်ဆံလိုက်လို့ဟိုးဟပြန်ပြီးတော့ပြူစားလိုက်တယ်ဆိုတာပါပဲပြီးတော့အဲ့ဒီကောင်မလေးကဒီချိန်ထိဒီခန်းထဲမှာမကျွလွတ်ဖဲနဲ့သူ့နေတဲ့ကရင်ပေါ်မှာသူ့နေတဲ့အိမ်ယာမှာအိတ်လို့ရှိရင်အခုလိုမျိုးပဲအရင်အဆောင်သူတွေကိုလည်းခြောက်လန့်နေဆိုတဲ့အကြောင်းကိုနောက်မှတထားတရပြန်သိရပါတော့တယ်တည်သွားတဲ့ကောင်မလေးကတော့မိမိရဲ့နှုတ်မဆောင်စည်းမှုကြောင့်မိမိရဲ့အသက်ပါပေးလိုက်ရတာဖြစ်ပါတယ်ဒါကြောင့်ပရိသတ်တွေလည်းချက်အောင်ပြောတာလဲဒီနှုတ်မုန်းအောင်ပြောတာလဲဒီနှုတ်ဖြစ်တဲ့အတွက်ဒီဇလဲလေးနားဆင်ပြီးတော့စင်ကျင်နိုင်ကြပါစေခင်ဗျာ